မြန်မာနိုင်ငံမှာဆွေတစ်ချက်သားကိုတိန်30အထပ်ပေါက်ဆဲရှိခဲ့ရာဆွေတင်ကားတွေထုတ်လုပ်ပြီးရောင်းချပေးတာကြောင့်ပြန်လည်ကျလာပေမဲ့လည်းရန်ကုန်နဲ့မန္တလေးတွေမှာပါဆွေတင်ကားပြားတွေရောင်းချပေးရင်ပို့ပြီးတော့ဆဲကျလာနိုင်တယ်လို့ဆွေစည်းကွက်အတွင်းကနေသိရပါတယ်။ပြီးခဲ့တဲ့အပတ်ကပြည်တွင်းဆွေစည်းနှုန်းကအကယ်ဒမီမင်းလင်းဆွေတစ်ချက်သားကိုကျပ်တိန်30အထပ်မှာရှိနေပေမဲ့လည်းလက်ရှိမှာ28တိန်ဝန်းကျင်ကိုစည်းနှုန်းပြန်လည်ကျဆင့်လာပါတယ်။တရားစလာနဲ့သဘောအပေါ်ဝန်းကျင်ဒိန်းနေဝန်ကြီးဌာနကနေဆွေတင်ကားပြားတွေကိုရောင်းချပေးတာကြောင့်ဆွေစည်းကျဆင့်လာတာဖြစ်ကြောင်းဆွေရောင်းဝယ်လောက်ကင်သူနဲ့ဆွေဆိုင်အများပြားတည်ရှိတဲ့ရန်ကုန်နဲ့မန္တလေးတွေမှာပါအဲ့ဒီလိုရောင်းချပေးမယ်ဆိုရင်ဆွေစင်းတို့ကပို့ပြီးတော့ကြဆင်းသွားမှာဖြစ်တယ်လို့ဆွေစည်းကွက်လိလာတုံးသက်သူကိုနေလင်းခက်က CRI တရင်ထဏာကိုပြောပါတယ်တကယ်လို့ဟိုရွှေပြားတွေပါတယ်ရန်ကုန်မန္တလေးမှာရောင်းပေးမယ်ဆိုရင်တော့ဒါနဲ့ပိုကျနိုင်တယ်ပေါ့လေအခုကတို့ကမိုးနေ့ပြောရွှေပြားတွေ28လဲရောင်းမယ်လို့ပြောမယ်တကယ်ဒီနေပြီးတော့တောက်မြေမှာထွက်လာတယ်28လောက်ပဲထွက်လာဆိုတော့လေတကယ်လို့ဒီရန်ကုန်မန္တလေးမှာလာရောင်းပေးမယ်ဆိုရင်ပို့ပြီးတော့ဈေးကျသွားနိုင်ရေကျွန်တော်က29လောက်ကြီးကျွန်တော်ကလက်ရှိနေသားမှာတော့မြင်ထားတယ်။ဟိုထက်ကြကိုလည်းပန်းထားတယ်။ဟိုအရင်ကြီးဟို20လားလောက်ကြီးပြန်ကတ်သွားတယ်ကွာတော့ဝေးသွားပြီ။အဲ့လောက်ကျတော့တော့ပြန်မရောက်နိုင်ဘူးလို့သုံးတယ်ဆွေစင်းတို့ကကျက်35တိုင်းအထိစံချိန်တွေမြင့်တက်ခဲ့ပြီးတဲ့နောက်မှာတဖြည်းဖြည်းကျဆင်းလာခဲ့ရာကျက်တိုင်း30ကတစ်စက်လက်ရှိမှာကျက်28တိုင်း9000ခန့်စင်းတို့ကိုရောက်ရှိနေတယ်လို့သိရပါဗျ။ပြည်တွင်းဒေါ်လာစင်းတို့နဲ့ကမ္ဘာဆွေစင်းတို့တွေကျဆင်းလာမှုနဲ့ဆွေရောင်းချသူတွေများပြားလာတာကြောင့်ဆွေစင်းတို့ကျဆင်းလာတာဖြစ်တယ်လို့မြန်မာနိုင်ငံဆွေလုပ်ငန်းရှင်များအသင်းအတွင်းမှဦးအောင်မြင့်ကပြောပါဗျ။ဒေါ်လာငွေကြီးလည်းပြန်ရေးသွားတယ်ဒီပြန်ရေးသွားတော့ရှင်လေးရဲ့တာနဲ့ပတ်သက်ပြီးကြာပါတယ်နောက်ဆိုတော့တပတ်ရှင်လေးပါကြာပါတယ်နောက်ဒီဒီထဲမှာလည်းပဲသင်းနှမ်းပါရအကုန်လုံးပဲပေါ်တယ်လေအဲဒီနိုင်ပေါ်တဲ့ခါကျတော့ဒါတွေရှင်လေးပြန်ထုတ်ရအောင်ပြီးတော့ဒီအပက်တွေရှင်သေးအကုန်လက်မရောက်ပြီးတော့ခါပြီးနှမ်းတယ်ကိုပြန်တိုင်နေလို့ရှိတယ်လေအဲ့တော့အဲ့ဒါမျိုးလေးဆိုတော့ဒီကောင်ကတော့ဒီကောင်ကတော့ငယ်ရတယ်ငယ်လာပြီးတော့အာပြန်ပြီးတော့ဘာဖြစ်သွားမှာပေါ့နော်ဟိုရောင်းအရောင်းကပြန်လဲရသွားတဲ့အခါမှာခြေလေးပြန်လဲငင်းသွားတာပါလေအဲ့ဒီနောက်ပြီးခဲ့တဲ့အပတ်ကပြင်ပငွေကြေးဈေးကွက်မှာဒေါ်လာကိုကျပ်3500ဝန်းကျင်နဲ့အရောင်းဝယ်လောက်ခဲ့ကြပြီလက်ရှိမှာဒေါ်လာကျပ်3200ကနေ3300ဝန်းကျင်ရောက်ရှိလာပေမဲ့လည်းဈေးနှုန်းတည်ငြိမ်မှုမရှိသေးဘူးလို့သိရပါတယ်လက်ရှိမှာဆွေစင်းလုံးကျဆင်းလာတာကပြန်လည်မြင့်တက်ဖို့အချိန်ယူတဲ့တဘောဖြစ်နိုင်တဲ့အတွက်ဆွေဝယ်ယူမဲ့သူတွေအနေနဲ့ဝယ်ယူဖို့မသင့်သေးဘူးလို့ဆွေစုပ်ဝက်လိလာတုံးသက်သူကိုနေလင်းခန့်က CRI တရင်ဌာနကိုပြောပါရစေ။ပြအခုလောဆယ်ကလောဆယ်ဈေးကွက်ထဲမှာကြားရတော့ဒီ28 29နဲ့ကအဝယ်တွေကတော့ရှိသေးတယ်။အာဒါကတော့ဈေးကျရင်ဝယ်မဲ့လူကတော့စောင့်ရအောင်ဆိုတော့ဝယ်ကြမှာပဲ30အောက်ဆိုတော့အဝယ်ကြိုက်ကြမှာပါလေ။အကြောင်းနေတော့အဝယ်ရအောင်လို့နေဒီဘာလို့ဆိုတော့ဈေးကတခုမှာတော့ဆိုပါဆိုပေါင်းစည်းပေါင်းသွားတဲ့အနေအထားမျိုးမှာဈေးကတော့ခဏတော့နောက်ပြန်ဆုတ်တဲ့ဘောပဲပြောချင်တာတော့ဗျာဟိုကျွန်တော်တို့ရှေ့နှလန်းတို့ဆယ်လန်းတို့နောက်ပြန်ပြန်ဆုတ်တဲ့ဘောပါလက်ရှိဆွေစင်းလုံးကျဆင်းလာတာကအကယ်ဒမီမင်းလင်းဆွေတစ်ချက်သားကို330ရှိရာကနေ28တိုင်းကိုကျဆင်းလာတာဖြစ်တဲ့အတွက်ဆွေစုကွက်ရဲ့အနေထားအရထပ်မံမြင့်တက်နိုင်ပြီးမှသာပြန်လည်ကျဆင်းနိုင်တယ်လို့ဆွေလုံငန်းရှင်တွေကပြောပါတယ်။နာဆာကဆွေစင်းလုံးကိုတစ်ချက်သား25တိုင်းဝန်းကျင်ရောက်ရှိဖို့နဲ့အမေရိကန်ဒေါ်လာကို2900ကျပ်ကိုရောက်ရှိဖို့အတွက်ရည်ရွယ်ထားတယ်လို့လုံငန်းရှင်တွေထံကနေသိရပါတယ်။